Fortune TV ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။အားလုံးကနာရှင်တွေအတွက်ပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ Fortune Sport စီစဉ်ကနေပြီးတော့မှကျွန်တော်တို့လိုက်ပါတယ်။ကျွန်တော်ရဲ့ Fortune Sport စီစဉ်မှာဆိုရင်တော့ပြည်တွင်းနဲ့နိုင်ငံတကာအားသားလောကရဲ့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့ Fortune Sport ဆိုရင်မင်္ဂလာပါခင်ဗျာ။ဒီဆိုရင်မင်္ဂလာပါဗျာ။ဟုတ်ကဲ့ဗျာ။ဟုတ်ကဲ့ပါ။အခုဆိုရင်တော့ကျွန်တော်တို့ဒါအားသားလောကမှာပေါ့နော်။လောကဆုံးအချိန်ကိုရောက်နေတယ်။ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်တို့ဒါအမှတ်ပြပြပြိုင်ပွဲတွေရဲ့ဒါဒုတိယရာသီဘက်ဖြစ်တယ်။ပြီးရင်ကျွန်တော်တို့ဒါချန်ပီယံဆုံးဖြတ်တွေဒါချန်ပီယံလိဂ်ဝင်ဝင်ဆုံးဖြတ်တွေအတွက်ကလည်းဒါအခု
ဖြစ်ပါ Manchester United ကိုဝယ်ယူရေးနောက်ဆုံးအဆင့်မှာဆိုရှင် Qatar Billionaire Reckless နဲ့အတူအမြင်မသိ American ရင်းနှီးမြှုပ်နှံသူတို့ပါဝင်လာရဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဗျာဟုတ်ကဲ့ United ကိုဝယ်ယူရေးနောက်ဆုံးအဆင့်ကိုရောက်ရှိနေပြီးတော့မှာကျွန်တော်တို့ Qatar ရဲ့အကြီးဆုံးမှန်ဖြစ်တဲ့ QI B ပေါ့နော်ဥက္ကဋ္ဌဖြစ်တဲ့ Sheikh Jason Britain Billionaire ဖြစ်တဲ့ Sajan Reckless အပြင်ပေါ့နော်အမြင်မသိ Americanရှင်ဒီမျိုးနဲ့သူတယောက်ကလည်းကျွန်တော်တို့ဒါ United ကိုစိတ်ဝင်စားနေဆိုတဲ့သတင်းတွေကထွက်ပေါ်လာတယ်ဖြစ်ပါတယ်အဲ့တော့ Okay United ကိုရောင်းချဖို့အတွက်ကတော့ American ရှင်ဒီမျိုးနဲ့ company ဖြစ်တဲ့ Randy Group ကနေပြီးတော့မှဥဆောင်ပြီးတော့မှလုပ်ကိုင်နေရပဲဖြစ်ပါတယ်အဲ့တော့ QIB ဥက္ကဋ္ဌဖြစ်တဲ့ Sheikh Jason ကတော့92 Foundation ကတစင်ကမ်းလှမ်းထားတာဖြစ်ပြီးတော့မှ Sergeant Reckless ကလည်းဒါဝယ်ယူရေးမှာဒါ United ကိုတရားဝင်ကမ်းလှမ်းထားတာလည်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒါလက်ရှိမှာနောက်ထပ်ထွက်ပေါ်လာတဲ့သူကတော့ဒါလက်ရှိမှာအမည်ဖော်ပြမထားခြင်းမရှိသေးဘူးပေါ့နော် American ရှင်ဒီမျိုးနဲ့သူတူလို့ပဲသိရပြီးတော့မှသူကလည်းကျွန်တော်တို့ဒါကမ်းလှမ်းမှုပြုလုပ်ထားတယ်လို့သိရပါတယ်ဒါပေမဲ့တစ်ဖက်မှာတော့ကျွန်တော်တို့ဒါ United ရဲ့လက်ရှိပိုင်းရှင်တွေဖြစ်ကြတဲ့ဒါ Jory နဲ့ Abram တို့ကပေါ့နော် United ကိုဒါအနည်းဆုံး6ဘီလီယံပေါ့နော်ပေါင်6ဘီလီယံရမှာပဲရောင်းချလို့တဲ့ဆန္ဒရှိနေတာဖြစ်တယ်တော့မလို့လက်ရှိမှာကမ်းလှမ်းထားတဲ့ကမ်းလှမ်းချက်တွေနဲ့ကတော့ဒါနှိမ့်ဆက်မှုရှိနေအနေအထားမျိုးတော့မရှိသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒါသတင်းတွေကတော့ဆက်လက်ပြီးတော့မှစောင့်ကြည့်သွားမယ်အနေအထားမျိုးလည်းဖြစ်ပါတယ်ဗျာဟုတ်ကဲ့ပါမင်းဆိုရင်ဟုတ်ကဲ့ဗျာကျွန်တော်စီပါလဲနောက်ထပ်သတင်းတွေပေါ့နော်ဟုတ်ကဲ့အဲတပုတ်ရှိပါလေဒီသတင်းတပုတ်ကျွန်တော်တင်ဆက်ပြရမယ်ဆိုရင်တော့ BJ ရဲ့သတင်းတွေပေါ့နော်ကျွန်တော်နှစ်ရတကူသွင်းယူပြီးတော့ကျွန်တော်ဂိုးသွင်းအများဆုံးသူ့အဖြစ်နဲ့ပေါ့နော်ရက်တီနိုင်ပြီဖြစ်တဲ့ဘာဖြစ်ဆိုတဲ့သတင်းကြောင့်ကျွန်တော်တင်ဆက်ပြမှာဖြစ်ပါတယ်ဟုတ်ကဲ့ဗျာဒီ Nams အသင်းနဲ့ပေါ့နော်ကစားကြတဲ့ပွဲမှာဆိုရင်တော့ BJ အသင်းတော့တကူသွင်းယူပြီးရဲ့နောက်မှာဆိုရင်တော့ဘာဖြစ်ရဆိုရင်တော့ကျွန်တော်ပေါ့နော်စုစုပေါင်းသွင်းကိုနှစ်ရတကူပေါ့နော်ရရှိသွားပြီဖြစ်ပြီးတော့ကာဗာနီကိုဖျက်ကျော်ပြီးတော့ BJ အသင်းတော့ပေါ့နော်ကျွန်တော်ဂိုးသွင်းအများဆုံးဟိုစံချိန်တစ်ရှင်ဖြစ်နေလဲမှတ်တမ်းတင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့။ဘာပဲဆိုရင်တော့နောက်ကျအချိန်ပြုံးမှာ BHG အသင်းအတွက်ဂိုးသွင်းယူလိုက်တာဖြစ်ပြီးတော့ပေါ့နော် BHG ကဆိုရင်တော့ Naps အသင်းကိုပေါ့နော်အင်ကွင်းမှာ4-2ဆိုတဲ့ရလတ်နဲ့ပေါ့နော်ကျွန်တော်တို့အနိုင်ရရှိခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဗျာ။ပွဲပြီးမှာဆိုရင်တော့ဘာပဲပုံရင်ကိုဂိုးကွင်းအတွင်းမှာပေါ့နော်ဖော်ပြပြီးတော့သူ့ကိုစံချိန်တစ်ရှင်ဖြစ်နေဖော်ပြပြီးတော့ကျွန်တော်တို့ပေါ့နော်ကွန်ပျူချင်းမြင့်ခဲ့ပါသေးတယ်။ဟုတ်ကဲ့။ဒီလိုမျိုးပေါ့နော်ကျွန်တော်စံချိန်တစ်ရှင်ဘာပဲကိုကွန်ပျူခဲ့ပြီးရဲ့ဆိုရင်အခေါက်မှာပေါ့နော်ကျွန်တော်တို့ကွန်ပျူစကားအနေနဲ့သူကဘာပြောခဲ့လဲဆိုတော့အခုလိုမျိုးကွန်ပျူကန်ခဲ့ရတာကျွန်တော်တို့အရောင်းမှာဝန်သာကွန်ပျူစရာကောင်းပါတယ်တဲ့ကျွန်တော်ပေါ့နော်နောက်ဆုံးတစ်ချိန်ဒီကွင်းထဲမှာပေါ့နော်ပရိသတ်တွေနဲ့တွေ့ဆုံရတာကအသင်းမှာကျွန်တော်ဆက်ပြီးတော့ရှိနေမယ်လို့ကြီးညာတော့ကဖြစ်ပါတယ်တဲ့ဒီတမိုင်းဝင်ပေါ့နော်ဂျာစီကိုဝတ်ပြီးတော့ BG အသင်းအတွက်ကိုစားပြုကစားခဲ့ရတယ်ပေါ့နော်ကစားနေရတဲ့ကစားသမားတယောက်ဖြစ်ရတာကိုလည်းအရောင်းမှာကွန်ပျူစရာကောင်းပါတယ်ဆိုပြီးတော့သူကပြောကြခဲ့တယ် BG ဆိုတာကားရပြင်းတင်မှာပေါ့နော်အကြီးမားဆုံးတော့ကလပ်တင်းတတင်းလည်းဖြစ်တဲ့အတွက်ကြောင့်မလို့အခုလိုမျိုးတမိုင်းဝင်ဂျာစီကိုဝတ်ဆင်ပြီးတော့ကစားရတာသူတို့အရောင်းအမှာဂုဏ်ယူစရာကောင်းတယ်ဆိုပြီးတော့သူကပြောကြခဲ့ရတယ်ဖြစ်ပါတယ်ခင်ဗျာဒီအသက်24နှစ်အရွယ်ရှိပြီဖြစ်တဲ့ဘာပီယာဆိုရင်တော့မဟုတ်တော့ကျွန်တော်တို့ PSG အသင်းအတွက်စူပါပွဲအနေနဲ့ဆိုရင်တော့248ပွဲကစားပြီးရဲ့နောက်မှာပေါ့နော်ကျွန်တော်တို့200တကူကျွန်တော်တို့ပေါ့နော်တွင်းယူပြီးတော့အသင်းအတွက်ဂိုးသွင်းအများဆုံးသူအဖြစ်နဲ့ပေါ့နော်စံချိန်တစ်ကိုတင်လိုက်နိုင်တာလည်းဖြစ်ပါတယ်ခင်ဗျာဘာပီယာဆိုရင်တော့2022ပေါ့နော်ကျွန်တော်တို့ကတာကမ္ဘာဖလားပြိုင်ပွဲမှာဆိုရင်တော့ရှစ်ဂိုးသွင်းယူပြီးတော့ဂိုးသွင်းအများဆုံးသူဖြစ်နေလဲရွှေဖနာဆိုလေဟိုထိုက်ထိုက်တန်တန်စကူရရှိခဲ့တဲ့ကစားသမားတို့လည်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါပြည်သူအဲ့တော့ကျွန်တော်ဒါ MBP ဆိုလို့ရှိရင်တော့ဒါလက်ရှိဘောလုံးလောကမှာခရစ်စတီယိုရော်နယ်ဒိုရဲ့ခက်လုံပေါ့နော်တကယ် legendary တယောက်ဖြစ်လာနိုင်မလားဆိုတာကတော့သူရဲ့နောက်လာမယ့်ပွဲစဉ်တွေကတက်တည်ပြသွားမှာဖြစ်ပါတယ်ဗျာဟုတ်ကဲ့အဲ့တော့နောက်တစ်တင်းတစ်ပုတ်ထပ်ပြီးတော့မှသွားလိုက်ချင်ပါတယ်ဒါကတော့ချက်စီးတင်းနဲ့ပတ်သက်တဲ့အကြောင်းလေးပါအဲ့တော့ဒါမဲ့တွေ့ရသေးမှာဆိုလို့ရှိရင် Mitchell Mount ကိုပါစစ်ပေါ့နော်အပါဝင်ကစားသမား14ဦးအထိကိုဒါရှင်းလင်းလာနိုင်တယ်ဆိုတဲ့အကြောင်းအရာလည်းဖြစ်ပါတယ်အဲ့တော့လက်ရှိမှာချက်စီးတင်းကတော့ဒါ Graham Potter ရဲ့လက်အောက်မှာကြလက်တွေစိုးဝါနေတာအလုံးလည်းသိပြီလားပေါ့နော်ပြီးခဲ့တဲ့ဘက်ကတော့ကျွန်တော်ဒါ Lee United ကိုအနိုင်ကစားခဲ့ပြီးတော့မှဒါ PR တွေအောက်ကတော့နည်းငယ်ရုံထွက်လာနိုင်ခဲ့တယ်ပေါ့နော်ဒါပေမဲ့ Chelsea တင်းပိုင်ရှင်ဖြစ်တဲ့ Top 4လေးကတော့ဒါလာမယ့်လူရည်ပြောင်းရွှေ့ဈေးကွက်မှာကစားသမား14ဦးထိအောင်မှဒါ
သူအနေနဲ့ပေါ့နော်ရှင်းလင်းမှုပြုလုပ်လာမယ်ဆိုပြီးတော့မှဒီနေ့ထွက်ပေါ်နေရလဲဖြစ်ပါတယ်ဟုတ်ကဲ့တော့ပေါ်လီကတော့ကျွန်တော်ဒါ Chelsea ကိုဝယ်ယူပြီးတဲ့နောက် January ပြောင်းရွှေ့ကာလမှာဆိုလို့ရှိရင်ဒါပေါင် 323 သန်းအထိကိုဒါအသုံးပြုခဲ့ပြီးတော့မှကစားသမားတွေဝယ်ယူရေးမှာစုစုပေါင်းဒီရာဒီမှာဆိုပေါင်သန်း900ကျော်အထိကိုသုံးစွဲထားရလဲဖြစ်ပါတယ်ဟုတ်ကဲ့ Chelsea ကလာမယ့်နေရာဒီပြောင်းရွှေ့ဈေးကွက်မှာဆိုလို့ရှိရင်ဒါစာချုပ်တက်တန်တစ်နှစ်ကျန်တဲ့ဆိုတိုးဝင်လာမယ့်ကစားသမားအားလုံးကိုရှင်းထုတ်သွားမယ့်အပြင်ပေါ့နော်နှစ်နှစ်နဲ့အထက်စာချုပ်တက်တန်ကျန်တဲ့ကစားသမားတွေကိုလည်းရှင်းလင်းသွားမယ်လို့တော့သိရပါတယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ဒီကစားသမားတွေက14ယောက်လောက်ထိရှိနေပြီးတော့မှချဲသေးတဲ့အဓိကကစားသမားတွေဖြစ်တဲ့ Mason Mount တို့လို့ Kovacic တို့လိုမျိုးကစားသမားတွေလည်းပါဝင်နေတာမျိုးလည်းဖြစ်ပါတယ်ဗျာဒါပေမဲ့ချဲသေးတဲ့ club နဲ့ဒါ policy နဲ့ကိုက်ညီတဲ့လူငယ်တွေဖြစ်ကြတဲ့ Kai Havertz နဲ့ Galacha တို့ကိုတော့ဒါအသေးမှဆက်လက်ပြီးတော့မှထိန်းသိမ်းသွားမယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေရလည်းဖြစ်ပါတယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ချဲသေးနေတဲ့တကယ်လို့ဒါကစားသမား14ဦးထိရှင်းလင်းလိုက်မယ်ဆိုလို့ရှိရင်တော့တို့အနေနဲ့ဒါပြန်လည်ဖြစ်တင်းအပိုင်းမှာလည်းပို့ပြီးတော့မှအာရုံစိုက်လာနေတယ်အဲ့တော့အဲ့ဒီခုနထွက်သွားတဲ့ကစားသမားမှာ10ယောက်ကျော်လောက်နေရာမှာပြန်ပြီးတော့မှအစားဝင်နေတဲ့ကစားသမားတွေအသားကျဖို့ကလည်းအချိန်ယူနိုင်ရတာဖြစ်တယ်တော့မလို့အဲ့လိုမျိုးကျွန်တော်တို့ဒါ14ယောက်လောက်ထိတော့ရှင်းလင်းသွားနိုင်မလားဟုတ်ကဲ့ဒီကတချို့တစ်ဝက်ကပဲထွက်ခွာသားမလားဆိုတာကတော့ကျွန်တော်တို့လာမယ့်နေရာဒီမှာဆက်ပြီးတော့စောင့်ကြည့်သွားမှာဖြစ်ပါတယ်ဗျဟုတ်ကဲ့ပါဟုတ်ကဲ့ဗျဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်တင်ဆက်ပေးကြပါရစေ။ဟုတ်ကဲ့ကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းရကြတော့လူစားဝင်ပြီးဟိုစက္ကန့်အတိုင်းငယ်ကြာပါပါနော်ကျွန်တော်တို့မက်ဆီနီကိုဒေါသရကြီးကန်ကြောင်းမှုကြောင့်ထုတ်ခံလိုက်ရတယ်ပါနော်။ကျွန်တော်တို့ Moise Kean ဆိုတဲ့သတင်းအကြောင်းတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီ Juventus ရဲ့တိုက်စစ်မှုဖြစ်တဲ့ Moise Kean ရာဆွေးနော်ပါနော်ကျွန်တော်တို့ Roma ကို Juventus တို့ပါနော်ကျွန်တော်တို့ဒီကုကုရှိတဲ့ရှုံးနေတဲ့ဖွဲ့စဉ်မှာလူစားဝင်ရောက်ပြီးတော့စက္ကန့်အတိုင်းငယ်အကြာပါပါနော်ကျွန်တော်တို့အနီးကပ်ပြတ်တာပြီးတော့ထုတ်ပယ်ခံလိုက်ရတာလည်းဖြစ်ပါတယ်ခင်ဗျာ။Italy တိုက်စစ်မှုကဆွေးနော်ပါနော်ပွဲချိန်89မိနစ်မှာလူစားဝင်ရောက်လာပြီးတဲ့နောက်မှာပါနော်ကျွန်တော်တို့ဟိုစက္ကန့်အတိုင်းငယ်အကြာပါပါနော်ကျွန်တော်တို့ Roma ရဲ့အနိုင်ကိုရှင်ဖြစ်တဲ့ကျွန်တော်တို့ဒီ Man City ပေါ့နော်ဒေါသကြီးနဲ့ကန်ချောက်ခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ဒိုင်းလူကြီးကနေမှတို့ပါနော်ကျွန်တော်တို့အနီးကပြတ်တာပြီးတော့ပွဲရနေထုတ်ပေးခဲ့ရလဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဗျာဒီအသက်23နှစ်အရွယ်ရှိပြီဖြစ်တဲ့ဒိုင်းစင်မူကဆွေးနော်ပါနော် Cuadrado အစားကိုလူစားဝင်ပြီးတော့မှကစားခဲ့ရလဲဖြစ်ပါတယ်ခင်ဗျာဒိုင်းမဲလဲ Moise Kean ကဆွေးနော်ပါနော်ကျွန်တော် Roma နောက်ခံသူဒီ Man City နဲ့ဘောလုံးချင်းရှင်လူတဲ့အခါမှာပေါ့နော်သူကလဲကျသွားပြီးပြန်အထမှာသူကဟိုဒေါသကြီးနဲ့ကန်ချောက်ခဲ့တာဖြစ်တဲ့အတွက်ကြောင့်မို့ဒိုင်းလူကြီးမင်းကနေမှအခုလိုမျိုးအနီးကပြတ်တာပြီးတော့ပွဲရနေထုတ်ပေးလိုက်တာလည်းဖြစ်ပါတယ်ခင်ဗျာရိုမာကကြတော့ဒီဂျူမင်တက်နိုင်ပွဲကြောင့်မလို့ပေါ့နော် MLB ဆီကအဆင့်၄နေရာကိုကျွန်တော်ရောက်ရှိပြီးတော့ပေါ့နော်အဆင့်၄နေရာကိုတလန်းလာနိုင်ခဲ့တဲ့အသင်းလည်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒါလက်တလုံးမှာလှုပ်ခတ်လာတဲ့သတင်းအကြောင်းအရာတော့အစုံလင်းပဲပေါ့နော်ကျွန်တော်ပြောင်းရွှေ့သတင်းနေပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒါအယောင်းဝယ်အသင်းအယောင်းဝယ်သတင်းတွေနဲ့ဒါလည်းကစားသမားတွေဒါခိုင်ရန်ဖြစ်ပါမှုအကြောင်းအရာတွေဒါအစုံလင်းပေါ့နော်ဟုတ်ကဲ့ပါဆက်ပြီးသွားပြီဆိုတော့ကျွန်တော်ရဲ့ Premier Mind တွေလည်းခဏလောက်နားကြပါရစေဗျဟုတ်ကဲ့ပါဗျကျွန်တော်ဒီဗီဒီယိုကြည့်ရှုအပိနေကြတဲ့ Fortune Sport ပရိသတ်များခင်ဗျာကျွန်တော်ပထမပိုင်းမှာဆိုရင်တော့ပရိသတ်တွေအားလုံးအတွက်ကျွန်တော်စိတ်ဝင်စားစရာကောင်းတဲ့သတင်းအကြောင်းတွေကိုတင်ဆက်ပေးပေးဖြစ်ပါတယ်ခင်ဗျာဒုတိယပိုင်းမှာဆိုရင်လည်းပွဲချုပ်သုံးသပ်ချက်တွေပွဲပြီးချင်းတွေကိုကျွန်တော်တင်ဆက်ပေးဖို့ရှိပါတယ်အခုတော့ခဏလေးနားဝင်ပြပါအောင်ခင်ဗျာFortune Sport စီစဉ်နေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော် Fortune Sport ရဲ့ဒုတိယပိုင်းမှာဆိုရင်တော့ပရိသတ်တွေအားလုံးအတွက်ပေါ့နော်ကျွန်တော်တို့ဒီပွဲချိုသုံးသပ်ချက်နဲ့ပွဲပြီးချင်းတွေကိုကျွန်တော်တို့ဆက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါမင်းဆိုရင်အဲကျွန်တော်တို့ဒါလောလောဆယ်တော့ထုံးစံနိုင်မယ်ပေါ့နော်ပွဲပြီးသုံးသပ်ချက်ကိုအရင်ဆုံးစလိုက်ချင်ပါတယ်အဲ့တော့ဒီတစ်ပတ်မှာရှင်ပြိုင်ကစားခဲ့တဲ့ပွဲစဉ်တွေထဲမှာဆိုတာ Super Sunday ရဲ့ဒါအကောင်းဆုံးပွဲစဉ်လို့ပြောလို့ရတယ် Liverpool နဲ့ Manchester United တို့ရဲ့ပွဲစဉ်ပေါ့နော်ဒါပြောလို့နဲ့ရလဲထွက်ပေါ်ခဲ့တယ်ဒီပွဲစဉ်နဲ့ပတ်သက်ပြီးတော့မှပြည်စုံစားပြီးသုံးသပ်ပြီးပေါ့ဗျာဟုတ်ကဲ့ပါဒီပွဲစဉ်မှာဆိုရင်တော့ပေါ့နော်ကျွန်တော်တို့စပြီးတော့ Manchester United အသင်းဘက်ကနေမှာပေါ့နော်ပွဲထွက်လာကြတဲ့လူစင်းရဆိုရင်တော့အားနေပြီးတော့ပေါ့နော်ကျွန်တော်တို့ပွဲချင်းတွေကနည်းနည်းလေးပြောင်းလဲသွားတဲ့အနေအထားပေါ်မှာမူတည်သွားတာပေါ့နော်ဟုတ်ကဲ့ပထမဆုံးစစပွဲကစားတဲ့အချိန်မှာဆိုရင်လည်းတို့အသင်းလိုက်ဆော့ကစားမှုကနည်းနည်းလေးပေါ့နော်လေးလံနေရလဲပါတယ်ဒါလည်းပေါ့နော်ပွဲပန်းနေရလားဒါမဟုတ်ပေါ့နော်ကျွန်တော်ပွဲချင်းတွေရဲ့လူစင်းကအားနေနေလို့ပဲတို့အတွက်ပေါ့နော်စိတ်တည်းရရလိုအပ်နေရလားတော့မသိဘူးပေါ့နော်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်ပထမပိုင်းမှာကတည်းကတို့ဖိပြီးတော့ကစားခံခဲ့ရတာပေါ့နော်ကျွန်တော်ပြောရမယ်ဆိုရင်တော့လီဗာပူးအသင်းဘက်ကနေမှာ9-6ဆိုတဲ့အတိုင်းတာကတော်တော်လေးကိုမှကျွန်တော်မထင်မှတ်ထားတဲ့ရလက်ပေါ့နော်ဟုတ်ကဲ့ပါကျွန်တော် Manchester United အသင်းဘက်ကနေမှာလည်းကျွန်တော်ကြည့်ရပါပေါ့နော်9သွင်းခံရပြီးနောက်မှာဆိုရင်တော့တော်တော်လေးကိုမှပွဲကစားရတာတို့ပို့ပြီးတော့ခံစင်းတဲ့တော်တော်လေးကိုမှရုန်းကန်ပြီးကစားခဲ့ရတဲ့အနေထားလို့လည်းမြင်မိရပါတော့။ဒါကြောင့်မလို့လေလီဗာပူးအသင်းဘက်ကနေမှတော်တော်လေးလည်းတိုက်စစ်ဖွင့်ပြီးတော့ဆော့လာရတဲ့အတွက်ကြောင့်မလို့ဒီ9-6ဆိုတဲ့ရလက်နဲ့အဆုံးသတ်သွားတဲ့အနေထားတော့တော်တော်လေးကိုမှကြီးရှုရတာပေါ့နော်။ကျွန်တော်ယင်ခုံစရာလည်းကောင်းတယ်မထက်မှတ်ထားတဲ့ရလက်လည်းဖြစ်လာတဲ့အတွက်ကြောင့်မလို့ဒီပွဲစဉ်ကတော့လုံးဝအောင်မှအမေးစင်းဖြစ်စေတဲ့ပွဲစဉ်တစ်ပွဲပဲဖြစ်ပါတယ်ဗျ။ဟုတ်ပါရဲ့ဗျ။အဲ့တော့ပြောရမယ်လို့ရှိရင်ဒီပွဲစဉ်ကဒီပြည်လုံးပြောသလိုပဲကျွန်တော်တို့ကဘယ်သူမှဒါထင်မှတ်မထားတဲ့ရလက်တစ်ခုထွက်ပေါ်ခဲ့ရဲ့။ဘာလို့လဲဆိုတော့ဒါ United အနေနဲ့က
တောက်လျှောက်ကျွန်တော်တို့ဒါရှုံးမွဲမရှိဘဲနဲ့ဖောင်ကောင်းလာတဲ့အသင်းပေါ့နော်တစ်ခါတစ်ပါးဦးအသင်းကကြတော့ပြောရမယ်ဆိုဒီရာသီမှာခြေမှန်တဲ့အနေအထားမျိုးမှာရှိမနေဘဲနဲ့ဒါတပွဲကောင်းတပွဲမကောင်းအနေအထားမျိုးဖြစ်နေတယ်ဒီအချိန်လေးမျိုးမှာတော့ကျွန်တော်တို့ဒါ United ကပဲအနိုင်ရဒါမှမဟုတ်ကျွန်တော်တေးရလဲထွက်ပေါ်မယ်လို့ပဲကျွန်တော်တို့အားလုံးချင်းခဲ့ကြတာနော်ဒါပေမဲ့လီဗာပူးအသင်းကဒီပွဲမှာဆိုလို့ရှိရင်ဒါ Jurgen Klopp ကသူ့ရဲ့ debut ကတော်တော်လေးအလုပ်ဖြစ်သွားတယ်လို့ပြောလို့ရတယ်တစ်ဖက်မှာတော့ကျွန်တော်ဒါ Ten Hag ရဲ့ viewer ကိုကြည့်မယ်ဆိုလို့ရှိရင်တော့သူ့ရဲ့ကစားကွက်ကလုံးဝကျွန်တော်တို့ဒါအလုံးမဖြစ်ခဲ့တာကျွန်တော်တို့တွေ့ရတယ်လီဗာပူးလိုအသင်းမျိုးကိုသူကတော့ဒါ high pressing ပေးပြီးတော့မှကျွန်တော်တို့ဒါ long pass တွေကိုတော်တော်လေးအသုံးပြုခဲ့တာကိုတွေ့ရတယ်ဒါပေမဲ့တစ်ဖက်မှာကျွန်တော်တို့လီဗာပူးအားတာဝါရကကျွန်တော်ဒါ Van Dijk နဲ့ဒီ Konate အတွဲပေါ့နော်ဒီတွဲကကျွန်တော်ဒါ Manchester United ရဲ့အမြင့်ဘောတွေတော်တော်များများကိုဒါရှင်းထုတ်သွားနိုင်တယ်ပေါ့နော်အဲ့ဒီအချိန်မှာ United ရဲ့ကစားကွက်ကလုံးဝရှိမနေခဲ့ဘူးဒီတိုင်းကျွန်တော်တို့ဒီ Anthony Rowe ဘက်မှာဆိုလို့ရှိရင်လည်းတော်တော်လေးကိုတိတာကျွန်တော်တွေ့ရတယ်ပေါ့နော်လုံးဝပိုင်စင်နဲ့မထွက်ဘူး Anthony ကဒါနောက်ကိုလည်းပြန်ပြီးတော့မှကူနိုင်တဲ့အနေအထားမျိုးမရှိရတော့ဘူးအဲ့ဒီဘက်တောက်လျှောက်ကြီးကကျွန်တော်တော်တော်လေးကိုပေါက်နေအောင်တွေ့ရတယ်တစ်ဖက်ချင်းမှာလည်းကျွန်တော်မိုဟာမက်ဆာလာဒီဘက်မှာတော်တော်လေးကိုကျွန်တော်ဒါယုံပြီးတော့ကစားသွားတာကိုကျွန်တော်တွေ့ရတယ်ပေါ့နော်တစ်ဖက်မှာဒီဒါလော့နဲ့မာတီနက်စ်ရဲ့ဂျားတွေကနေပြီးတော့သူတောက်လျှောက်မှွေပြီးတော့မှကစားနေတဲ့အချိန်မှာတစ်ဖက်ကကမ်ဘိုနဲ့ဒါဝင်နူးနက်စ်တို့ဘက်ကနေတောက်လျှောက်နေရာလွတ်တွေရလာခဲ့တယ်ပေါ့နော်အဲ့ဒီထဲမှာပဲကျွန်တော်တို့ဒီအဆုံးသက်ပိုင်းမှာပြောရမယ်ဆိုလို့ရှိရင်လည်းလဘာဦးသိန်းရဲ့အဆုံးသက်ကပြောရမယ်ဆိုဒီဂျာဝင်နူးနက်တို့ကမ်ဘိုတို့တောက်လျှောက်ရှေ့ပွဲတွေမှာလွဲချော်ခဲ့တယ်ဒါပေမဲ့ဒီပွဲစဉ်မှာတော့ရလာတဲ့အခွင့်အရေးတွေကိုရတယ်လို့မျိုးအသုံးချနိုင်ခဲ့ပေါ့နော်အဲ့တော့ shot on target အနေနဲ့ကျွန်တော်တို့ဒါ၈လုံးလောက်ပဲရှိတဲ့အချိန်မှာလဘာဦးကဒါ9ဂိုးတိတွေးယူနိုင်ခဲ့ရဆိုတာကတော်တော်ကျွန်တော်တို့ဒါ finishing ဘိုင်းမှာချီးကျူးအောင်ပါဖြစ်ပါတယ် Ten Hag အနေနဲ့လည်းဒီပွဲမှာသူ့အနေနဲ့ပြန်ပြီးတော့မှဒါသင်ငန်းသာယူလို့ရတယ်လို့မျိုးကစားသမားအနေနဲ့ကလည်းသူတို့အနေနဲ့ပြန်ပြီးတော့မှအလိုအပ်တဲ့နေရာတွေကိုတုံးသက်သွားအောင်ပဲဖြစ်ပါတယ်ဗျ။ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒါကုဆိုလို့ရှိရင်တော့ဒါ Super Sunday ရဲ့အကောင်းဆုံးပွဲစဉ်တစ်ပွဲလို့ပြောလို့ရတယ်။ဒါ Liverpool နဲ့ Manchester United တင်းတို့ရဲ့ပွဲစဉ်ရဲ့ဒါပွဲပြီးချိန်လေးကိုကျွန်တော်ပြန်ပြီးတော့မှတုံးသက်ပေးရပဲဖြစ်ပါတယ်။အဲ့တော့ဂျာရဲ့မှာဆိုလို့ရှိရင်တော့ကျွန်တော်ဒါ Champions League ပွဲစဉ်တွေပြန်ပြီးတော့မှလာပြီ။ဒါဆက်ကြောက်တင်းရှုံးထွက်ရဲ့ဒုတိယအကြော့ပွဲစဉ်တွေဒီဝက်စင်တွေကလည်းပြောရမယ်ဆိုရင်ဒါပြည်သက်တွေအားလုံးလည်းအခုချိန်မှာဆိုကြတာစိတ်ဝင်စားနေတဲ့အနေအထားမျိုးလည်းရှိပါတယ်အဲ့တော့ပွဲကြီးပွဲကောင်းတွေကလည်းပါတာဖြစ်တယ်တော့မလို့ကျွန်တော်ပရမာဆုံးတပွဲလေးစပြီးတော့မှတုံးသက်ပေးခြင်းပါတယ်အဲ့တော့ဒါကတော့ Spa နဲ့ AC Milan တင်းတို့ရဲ့ပွဲစဉ်ပရမာဆုံးမှာတော့ကျွန်တော်ဒါ AC Milan တင်းရဲ့အင်္ဂွေးမှာရှင်ပြန်ကစားခဲ့ပြီးတော့မှ AC Milan ကတကူးကိုမရှိတဲ့ရလန်နဲ့ Spa ကိုအနိုင်ယူထားတယ်အဲ့တော့အခုလက်ရှိပြန်ပြီးတော့မှဒုတိယအကြော့ပွဲစဉ်က Tottenham Hotspur ရဲ့အင်္ဂွေးမှာရှင်ပြန်ကစားရတော့မယ်အဲ့တော့Tottenham Hotspur ကိုဒါတကူးကိုမရှိဆိုရလဲနဲ့အနိုင်ရထားတယ်ဆိုတဲ့အနေအထားမျိုးကတော့တိတ်ပြီးတော့မှပြတ်သားတဲ့အနေအထားမျိုးတော့မဟုတ်ဘူးတစ်ဖက်မှာကျွန်တော်တို့လူစင်းရချိန်ထိုးကြည့်မယ်ဆိုလို့ရှိရင်လည်း Tottenham Hotspur နဲ့ AC Milan ရဲ့လူစင်းကအရင်ကွာဟတဲ့အနေအထားမျိုးတော့မရှိဘူးပေါ့ဒါပေမဲ့ကျွန်တော်နောက်ဆုံးပွဲစဉ်တွေပြန်ကြည့်မယ်ဆိုရင် Tottenham Hotspur ကတောက်ချက်ဖောင်ပြက်နေအောင်ကျွန်တော်တွေ့ရတယ် AC Milan ကတော့သူ့ရဲ့ပုံမှန်အတိုင်းပဲသူ့ရဲ့ brand အတိုင်းပဲသွားနေတာဖြစ်တယ်တော့မလို့ဒီပွဲစဉ်မှာတော့ကျွန်တော်တို့ဒါနည်းနည်းလေးသတိထားပြီးတော့မှစောင့်ကြည့်ရမယ့်အနေအထားမျိုးတော့ရှိပါတယ်အဲ့တော့လက်ရှိခြေစွမ်းနေတဲ့အနေအထားကိုခြုံငုံပြီးတော့မှတုံးသက်ကြည့်မယ်ဆိုလို့ရှိရင်တော့ Spa အနေနဲ့ဒီပွဲမှာနိုင်မှုကတော့ဖြစ်နိုင်တော့ကျွန်တော်ထင်ပါတယ်ရလက်ကတော့ဒါတကိုးဆိုတဲ့ရလက်မျိုးနဲ့ပဲပွဲပြီးဆုံးသွားပြီးတော့ AC Milan တောင်းတဆင့်တက်သွားမယ်လို့တော့ကျွန်တော်ဒီပွဲသုံးသပ်ပြချင်ပါတယ်ဗျဟုတ်ကဲ့ပါမင်းဆိုရင်တော့ကျွန်တော်ကျွန်တော်ယူရှက်တာရဲ့ပွဲကကျွန်တော်ဒီ Bayern Munich နဲ့ PSG အသင်းရဲ့ပွဲစဉ်ပေါ့နော်ကစားသမားတွေရဲ့အခြေအနေအနေထားကြည့်မယ်ဆိုရင်တော့ကျွန်တော်တို့တိတ်တော့အင်အားကြီးတော့တိတ်တော့မကွာပါဘူးနော်ကျွန်တော်ဆိုတဲ့အနေထားမှာဆိုတော့အသင်းလိုက်မှုအသင်းလိုက်ပေါ့နော်ကျွန်တော်တို့ကစားရတဲ့ပုံစံမှာဆိုရင်တော့ Bayern Munich ကပို့ပြီးတော့ကောင်းနေတဲ့အနေထားပဲလည်းရှိနေတယ်အတွက်ကြောင့်မလို့ဒီပွဲစဉ်ကကျွန်တော်တစ်ဖက်အသင်းနဲ့တစ်ဖက်အသင်းပေါ့နော်ကျွန်တော်တို့ခြေစွမ်းတူမတာကုမတာလောက်နဲ့ကစားလောက်မဲ့အခြေအနေနေထားလို့တော့တုံ့တက်လို့ရတယ်။ကိုရောသိမြားမယ်လို့တော့မထင်ပါဘူးခင်ဗျ။ကျွန်တော်တော့ဒီရလက်နဲ့ပဲကျွန်တော်ခမန့်ပေးကြပါတယ်။စီစီထားမှဝန်းဝန်းလောက်နဲ့ပဲဒီပွဲစဉ်ကပြီးဆုံးပြီးတော့ဒီချက်တော့မယ်လို့တော့ကျွန်တော်တော့မျှော်လင့်ပါတယ်ခင်ဗျ။ထပ်မံပြီးတော့ပြောရမယ်ဆိုလို့ရှင်လေကျွန်တော်ဒါ Champions League ပွဲစဉ်တွေ Europa League ပွဲစဉ်တွေလည်းရှိနေပြီသေးရေပေါ့နော်အဲ့တော့ Champions League ပွဲစဉ်တွေထဲမှာဆိုလို့ရှင်တော့ Chelsea နဲ့ Dortmund တင်းရဲ့ပွဲစဉ်ကလည်းကျန်ရှိနေပါသေးရေအဲ့တော့ Chelsea နဲ့ Dortmund တင်းရဲ့ပွဲစဉ်မှာဆိုလို့ရှင်တော့ကျွန်တော်ကတော့ Chelsea တင်းကအိမ်ဝင်းမှာအနိုင်ရလဲဖော်ဆောင်သွားမယ်လို့တော့တုံ့သက်ပေးခြင်းပါတယ်နောက်ထပ် Champions League တပွဲကတော့ Benfica နဲ့ Club Brugge ပေါ့နော် Brugge လို့လည်းခေါ်ပါတယ်အဲ့တော့ဒီပွဲစဉ်မှာဆိုလို့ရှင်လေကျွန်တော်တို့ဒါ Club Brugge တင်းကပဲဒါ Benfica ကိုအသာရသွားမယ်လို့တော့တုံ့သက်ပေးခြင်းပါတယ်ထပ်ပြီးတော့မှကျန်တဲ့ပွဲတွေကတော့ Europa League ပွဲစဉ်တွေဖြစ်ပါတယ်အဲ့ဒါကတော့ Sporting Lisbon နဲ့ Arsenal တင်းရဲ့ပွဲစဉ်မှာဆိုရင်တော့ဒါကတော့ Arsenal တင်းကပဲဒါ Liverpool သားနဲ့အနိုင်သွားမယ်လို့တော့ထင်ပါတယ်နောက်ထပ်တစ်ပွဲကတော့ဒါ Europa League ပွဲစဉ်တစ်ပွဲဖြစ်တဲ့ Roma နဲ့ Real Sociedad တင်းရဲ့ပွဲစဉ်မှာဆိုလို့ရှင်တော့ဒီပွဲစဉ်ကဒါတေးရလက်နဲ့ပြီးဆုံးသွားမယ်လို့ကျွန်တော်တို့တုံ့သက်ပေးခြင်းပါတယ်နောက်ဆုံးပွဲကတော့ကျွန်တော်တို့ဒါ Europa League ပွဲစဉ်ဖြစ်တဲ့ Manchester United နဲ့ Real Betis တင်းရဲ့ပွဲစဉ်ပေါ့နော်ဒီပွဲစဉ်မှာဆိုရင်တော့ Betis အနေနဲ့ကိုပြက်နဲ့အနိုင်ရသွားမယ်လို့တုံ့သက်ပေးခြင်းပါတယ်ဗျဟုတ်ကဲ့ပါမင်းဆိုရင်ကျွန်တော်အနေနဲ့တုံ့သက်ပေးရမယ်ဆိုရင်တော့ဒီChampions League ရဲ့ပထမပွဲစဉ်ဖြစ်တဲ့ဒီ Chelsea နဲ့ Dortmund ပေါ့နော်ဒီပွဲစဉ်မှာဆိုရင်တော့Chelsea အသင်းကနေမှနိုင်ရရှိသွားမယ်လို့တော့တုံ့သက်ပေးခြင်းပြီးတော့ Champions League ရဲ့ဒုတိယပွဲစဉ်ဖြစ်တဲ့ Benfica နဲ့Club Brugge ပေါ့နော်ဒီပွဲစဉ်မှာဆိုရင်တော့ Benfica ဘက်ကနေမှနိုင်ရရှိသွားမယ်လို့ကျွန်တော်တုံ့သက်ပေးခြင်းနဲ့ဟုတ်ကဲ့ပါနောက်ထပ်ပွဲစဉ်အနေနဲ့ဆိုရင်တော့ Europa League ပွဲစဉ်ပေါ့နော်ဒီပွဲစဉ်ကကျွန်တော် Sporting Lisbon နဲ့ Arsenal ပွဲစဉ်ပဲဖြစ်ပါတယ်ခင်ဗျာဒီပွဲစဉ်မှာဆိုရင်တော့ Arsenal အသင်းဘက်ကနိုင်ရရှိသွားမယ်လို့တော့ကျွန်တော်တုံ့သက်ပေးခြင်းနဲ့နောက်တစ်ပွဲကကျတော့ Roma နဲ့ Real Sociedad ပေါ့နော်ကျွန်တော်တို့ဒီပွဲစဉ်မှာဆိုရင်တော့ Roma အသင်းဘက်ကနေမှကျွန်တော်အနိုင်ရရှိသွားမယ်လို့တော့တုံ့သက်ပေးခြင်းပြီးတော့ဒီ Manchester United အသင်းနဲ့ဘက်တစ်ပွဲစဉ်မှာဆိုရင်တော့ပေါ့နော်ကျွန်တော်မင်းဆန်းကူနာပြောသလိုမျိုးပဲManchester United ပေါ့နော်အနိုင်ရလနဲ့ပေါ်ဆောင်သွားမယ်လို့တော့ကျွန်တော်တုံ့သက်ပေးခြင်းပါတယ်ဗျ
Okay, baby. Alright, jono dari bagar. Oh, dah mabih lah piang mui. Makam mui ni, bono. Jono dah champion ini, you Bali, Shungkwe, Poison ni. Oh, dah beri dia makam mui. Abah pih bari. Alor, di bawah masuk je ni. Jono dah champion ini, niaja you Bali, niaja ni ye. Jengku mui niaja. Oh, beri dia dia makam mui ni. Tadu jangan mula. Jono ruh makam mui dia. Oh, makam mui lah surat selebih rumah sahun jitu aja mari dah. Okay, baby. So ina sini jono bono. Jono for John Sports ini, mabih dia dia alon dah. Sebelum sahaja kau ni teringin jauh ni. Nampir. Boleh bici ni. Jono Poison. Jono ruh mili. Tung tapi bui so. Jono lili soli ni. So, beri dia alon. No selebih mari. Okay, baru ini jenaruh yang fokus sport sini masuk luar sini, no, anda loga, lantai loga masuk ke luar, terdengar yang ada di bawah, no, di bawah masih banyak lagi yang boleh dilihat, mada, kau tu boleh dilihat, ujung cebi rumah, tunggu begitu dalam juga, naulah macam jenaruh champion ini, juga lagi boleh dilihat, kemana jadi urut jenaruh juga ni agaknya, kau tu ujung cebi rumah, tinggal begitu apa, cepat baik, niya, okay, baru, orang berita ni, jangan ni, terdengar jam itu, jangan lebih baik, naulah macam jenaruh fokus sport sini masuk ini, anda loga, sebenarnya dia kau ni cawar itu, jangan lama macam itu, selepas itu, sampai juga pegawai ni, di bawah jenaruh fokus sport sini ada di bawah, nusa lagi cemar, niya, jadi apa yang jadi, berita dia macam ni, jadi tu berita. 几百块钱。